င်နှမတွေသူတို့ကြမှာမင်းနဲ့တွေ့လို့ပြောဝဲလေးတွေစင်ခဲ့ဘူးတဲ့အလူရှင်လို့မန်းတတိုင်းလေးတစ်ခါကြွားနေထင်ရင်နေမှဖြီးနူးမိတယ်ချစ်ကြတဲ့တစ်ချိန်ကဆိုတော့ဟုတ်တယ်လို့ပဲခွေမိရဲ့အခုများတော့လေတွေးလေအသေးနာရတယ်မျက်နှာများတော့မပြဝေဘူးမိရဲ့ဆိုင်မပိုင်ဒီပန်းကိုအလန်းခတ်တာအခုမှသိတယ်